ဒီជីបောင်းယောဂအနေနဲ့ကြောက်စရာမဟုတ်ပါဆိုခေါင်းစဉ်နဲ့ပြောဖို့အတွက်ကျွန်တော်နှစ်ပိုင်းစီစဉ်ထားပါတယ်ပထမပိုင်းကတော့ဒီဒရမမီသေးဒီမှာအများနဲ့လာပြောနေတဲ့ဆရာမပြင်ဆင်ပေးထားတဲ့ဒီ PowerPoint လေးကိုပဲအရင်ပြောပါမယ်ပြီးမှသူ့ရဲ့ဒီ PowerPoint နဲ့ပတ်သက်တဲ့အခြေခံအချက်အလက်လေးကိုလည်းတခါဆက်လက်ပြောပါမယ်ညာအဲပထမဆုံးជីបောင်းယောဂကြောက်စရာမဟုတ်ជីបောင်းယောဂကတကယ်တော့ဟိုကျွန်တော်တို့ဒီအခုပြောမဲ့ကိစ္စတွေကဒီတိုင်းဆေးအမြင်နဲ့ပြောမှာမဟုတ်ဘူးပေါ့နော်ဒီအနောက်တိုင်းဆေးအမြင်နဲ့ပဲပြောပါမယ်။ဘာတိုင်းဆေးအမြင်နဲ့ကျွန်တော်ကပုံစံမတူလို့ပါ။အဲ့တော့အနောက်တိုင်းဆေးအမြင်နဲ့ပြောမယ်ဆိုလို့ရှိရင်ဒီជីបောင်းယောဂါကတကယ်တမ်းပြောလို့ရှိရင်တော့ rheumatology ဆိုတဲ့ဒီအရိုးအစ်စ်နဲ့အရိုးအစ်စ်ယောဂါတွေအများကြီးတွေကဘာသာရပ်တစ်ခုပေါ့နော်။အဲ့တော့အရင်တော့လည်းကြားဖို့ပါပါ။ဒီသွေးလေးဘက်နာတို့ပိုးလေးဘက်နာတို့ဒီအရေပြားလေးဘက်နာတို့စသဖြင့်လေးဘက်နာတွေကလည်းဒီအရိုးအစ်စ်ယောဂါတွေတခုပဲ။ဒါပေမဲ့သူတို့ကလည်းသူတို့အကြောင်းကိုပြောဖို့ဆိုလို့ရှိရင်လေဒီဘာခေါ်လဲဟိုတရက်သီးသန့်စီတစ်ခုစီစက်ပြက်တစ်ခုစီအနေနဲ့ပြောမှဖြစ်မှာအတွက်ဖြစ်မှာမို့လို့ဒါလည်းဒီစက်ပြက်တစ်ခုကိုပဲရွေးပြီးပြောရတာဖြစ်ပါတယ်။အကုန်ခြုံငုံပြီးတော့ပြောလို့မရနိုင်လို့ပါ။အဲ့တော့ဒီជីបောင်းယောဂအကြောင်းကိုစပြောမယ်ဆိုလို့ရှိရင်တော့ပထမဆုံးအနေနဲ့ဒီဟာကဘာဆိုတာဒီជីបောင်းယောဂဆိုတာဘာလဲဘယ်လိုမျိုးရှိသလဲဘာလက္ခဏာတွေရှိသလဲဘယ်လိုကုကြမလဲတမလို့နောက်ပြီးတော့လေကာကွယ်နေတဲ့နီးလန်းဒီလိုအနေနဲ့အကြံပေးနဲ့ပြောသွားမှာဖြစ်ပါတယ်ဒီជីបောင်းယောဂါပထမဆုံးဖြစ်ရတဲ့အကြောင်းကတော့ဒီဝိတ်ထမ်းထားတဲ့ခန္ဓာကိုယ်ရဲ့အရိုးအစ်စ်တွေပေါ်ဖိမိလို့ဖြစ်ရတဲ့အကြောင်းပါပဲအဲ့တော့အရိုးအစ်စ်တွေကိုကြည့်မယ်ဆိုလို့ရှိရင်ဒီပထမဆုံးဒီလက်ဘင်းပေါ်မှာနော်ပထမဆုံးအနေနဲ့ဖိမိတဲ့အပိုင်းတွေဘယ်မှာဖိမိမလဲပထမဆုံးခေါင်းကနေပြစကြည့်လို့ရှိရင်ဒီလက်ဘင်းရိုးတွေမှာဖိမိမယ်နောက်တစ်ခုကဒီခါရိုးပေါ့ဒီရင်ဘတ်ရိုးမှာတော့နည်းနည်းလေးဖိမိအားနည်းတယ်အဘာလို့သူအလှုပ်ရှားနည်းတာကိုနော်ဒီပုံမှာကတော့ဒီအလှုပ်ရှားနည်းတယ်ဒီလက်ဘင်းရိုးကတော့အလှုပ်ရှားအများဆုံးပဲပေါ့နော်အလှုပ်ရှားများပြီးတော့ဖိမိတဲ့အပိုင်းတွေကជីបောင်းယောဂါဖြစ်ဖို့အကြောင်းများလာတယ်ဒီလက်ဘင်းရိုးရဲ့ជីបောင်းရဲ့နောက်ဒီခါရိုးပေါ့နော်ခါရိုးမှာလည်းဖြစ်များမယ်အောက်ဆုံးဒီမင်းရောက်ရိုးတွေကတော့အလှုပ်ရှားနေတဲ့ဒီမှာအဖြစ်နေတယ်အဲ့တော့အဓိကကတော့ကုတ်ကြီးပေါင်းရယ်ခါကြီးပေါင်းရယ်အဲလေဘင်းကြီးကုတ်ကြီးပေါင်းနဲ့လေဘင်းကြောက်တူပေါ့ပေါ့နော်ဒီခါကြီးပေါင်းရှိမယ်ပေါ့ဒီကဒီတစ်ခုကတော့အဓိကပါပဲနောက်ဒီထဲမှာမပါတာကတော့ဟိုဒူးကြီးပေါင်းပေါ့နော်ဝိတ်ကိုထန့်ထားတဲ့အပိုင်းတွေမှာဖြစ်တာများတာပေါ့နော်ဒီဘက်ကတော့ဒီခါရဲ့ခါရဲ့ခါစီရိုးကိုကန့်လန့်ပြထားတဲ့ပုံပေါ့နော်အဲ့တော့ဒီကန္နရပြပြပြတဲ့ပုံမှာဒီအပေါ်ပိုင်းကခါယိုမရဲ့အစ်စ်ကြီးပေါ့နော်ဒီအလဲမှာတော့အာယုံကျောမကြီးသွားတာပေါ့ဒီဘေးလေးတွေမှာဒီအာယုံကျောလေးတွေကဘေးကိုဖြာသွားတဲ့အပိုင်းတွေပေါ့အထူးသဖြင့်ဒီအာယုံကျောဖြာသွားတဲ့အပိုင်းလေးကိုဖိမိပြီးတော့ရတဲ့ဝေဒနာတွေခံစားရတာကိုជីបောင်းယောဂါလို့ခေါ်လိုက်တာပါပဲအဲ့တော့ဒီအင်းလေးလိုအနေနဲ့ជីបောင်းယောဂါဆိုတာ spondylosis လို့ခေါ်ပါတယ်ဟုတ်လားဒီလေဘင်းမှာជីបောင်းတက်မယ်ခါယိုးជីបောင်းတက်မယ်ကျောယိုးជីបောင်းတက်မယ်ခါယိုးနဲ့ကျောယိုးကတော့တွဲခွန်လို့လည်းရပါတယ်နောက်ဒူးជីបောင်းပေါ့နော်အဲ့ဒါလည်းရှိမယ်သုံးမျိုးအကြံဉာဏ်အဖြစ်ပြောလို့ရပါတယ်ဒီလက်တွေတောင်စစ်တွေပခုံးတွေမှာတော့ជីបောင်းတက်တာရှားပါတယ်ဒါပြလို့ဆိုတော့သူတို့ကဝိတ်ကိုထန့်ထားတဲ့အပိုင်းတွေမပါလို့ပေါ့နော်ဝိတ်ကိုထန့်ထားတဲ့အပိုင်းတွေမှာပဲជីបောင်းတက်ဖို့ကအကြောင်းများပါတယ်အဲ့တော့ဒီခါစစ်ရိုးမှာဆိုလို့ရှိရင်ဒီခါစစ်ရိုးတစ်ခုနဲ့တစ်ခုကြားမှာဝါရှာလေးတွေရှိပါတယ်ဒီဝါရှာလေးတွေကဒီအယုံလူလေးတွေပေါ့နော်အဲ့ဒီအယုံလူလေးတွေကပုံမှန်အားဖြင့်ဆိုလို့ရှိရင်ဒီအယုံလူလေးတွေကအများတန်းဟိုကစားလို့ရတာပေါ့အယုံလူလေးကဝါရှာလေးခံပြီးတော့အဲ့ဒီဝါရှာလေးရပဲဖိအားကိုထိထားပေးတာပေါ့ကြားလာတဲ့အခါကျတော့ဒီအယုံလူလေးကဟိုဖိပါများလာတဲ့အခါကျတော့နည်းနည်းလေးညှက်လာတယ်အဲ့ဒီရပဲထပ်ဖိလို့ရှိရင်ရှေ့ကိုကျွန်ထွက်လာတယ်ပေါ့နော်ဒီဘူးလေးကအဲ့ဒီပို့ပြီးတော့ထွက်လာလို့ရှိရင်ဒီမှာဖိမိလာပြီးဘေးမှာဒီကြားလေးကသွားတဲ့အာုံကျော်လေးကိုသူကသွားဖိပြီးတော့မှအဲ့ဒီပို့ပြီးတော့ဖိအားများလို့ရှိရင်ဒီကောင်လေးပြချက်လာမှဒီတစ်ခုနဲ့တစ်ခုကြားမှာခံထားတဲ့ဝါရှာလေးတွေကအဲ့တော့အဲ့လိုပြချက်လာတဲ့ခါကျတော့အယိုးတစ်ခုကပုတ်မိရောပုတ်မိတဲ့ခါကျတော့ဘေးမှာအတက်ကလေးထွက်လာတယ်ဒီဟာလေးကိုဒီအတက်ကလေးလို့ခေါ်ပါတယ်အဲ့ဒီအတက်ကလေးတွေကနေပြီးမှဒီဘေးကိုဖြာသွားတဲ့အာယုံကြောလေးတွေကိုသွားဖိမိတဲ့အတွက်ဝေဒနာတွေခံစားရခြင်းဖြစ်ပါတယ်ပရမသုအနေနဲ့တော့ဒီ11ကြီးပေါင်းပေါ့နော် cervical spondylosis များသောပြန်တော့အသက်ကြီးတဲ့လူတွေမှာဖြစ်တာများတယ်ဟိုအသက်ငယ်တဲ့လူမှာလည်းဖြစ်နိုင်ပါတယ်
အဲ့ဒါကြီးတဲ့လူကပို့ဖြစ်တာပေါ့။ဘာသာပြီးတော့ဒီအသက်60ကျော်တွေမှာဖြစ်တယ်။နောက်အယိုးစက်လေးတွေရောင်ရမ်းသွားတယ်၊ပုကတ်သွားတယ်။အဲ့တော့မာသွားတာပေါ့။အဲ့လှုပ်ရှားလို့ရှိရင်ပို့ပြီးတော့နာလာတာပေါ့နော်။အဲ့တော့အเจ้าကြီးအနေနဲ့အကျန်းပြင်းပေါ့နော်။ဒါဟိုအเจ้าကြီးအနေနဲ့ဆိုရင်တော့ခုနှစ်ချက်လောက်ရှိတယ်ပေါ့။ပထမတစ်ခုကတော့ဘုန်းစပါးလို့ခေါ်ပါတယ်။ဒီခုနကပြောတဲ
ဒီဟိုက်ဒရိတ်တက်စပိုင်နယ်ဒစ်ဆိုတော့ခုနရိုးစက်ပြားလေးတွေအယူနုလေးတွေကတကယ်တမ်းကြလို့ရှိရင် ဒီဟိုက်ဒရိတ်တက်စပိုင်နယ်ဒစ်ဆိုတော့ခုနရိုးစက်ပြားလေးတွေအယူနုလေးတွေကတကယ်တမ်းကြလို့ရှိရင်တော့ဂျယ်လီဟာမျိုးလေးတွေပဲဂျယ်လီထူးထူးလေးတွေပေါ့နော်အဲ့ဒါလေးတွေမှာချောစီလေးတွေပါတယ်အဲ့ကောင်လေးတွေရတယ်ဒီခါလေးအစီကလေးတွေချောက်သွားတဲ့ခါကျတော့အယူနှခုပုတ်တယ်ပုတ်မိလို့ရှိရင်လေဒီပို့ပြီးတော့နာလာတယ်ပေါ့နော်ဒါတွေကလည်းအသက်40ပတ်ဝန်းကျင်မှာဖြစ်နိုင်ပါတယ်ဒါခုနပြောတဲ
di kena jual eh di wasali dia, pertama tu yupuma pawar eh, oh contoh lah apa, contoh lah kerja tu ah, dekiran jual khusus ni mati dia so, contoh lah biro bau biar biro, eh dia ni jeli ni tu mula jeli ni dia di, bima piatra piatra dale, nafjol ni pimpi biro lemau nu lepian nu mah tongkian biro pilawar eh, nak kuwar jauh aro di lembu daya kami dia bano, kau bawa biro jara. Sebagai wabah juga ada, ini malam lembu dah kembali lagi. Tuah daya pi dam hobi me, tu pi lusi, dan si lusi, yoji bang terdah, bo biro, niasan biro, wina di kanza abade. Nada kuaroh, lekman stiffness. Di yoto kuna taku, sade pemasih de maseliri, tomole, cotaliri, yukiriya, tapi ini cialarai kajero, maco labiro, luasya kelabade. Ini malah tinggi jepi biro, nala ne mare. Nada kuaroh ovayus, daro di Tung biara hari bono, lebih mana, selalu itu mari mah, di lebih yo bahu pobi lo, tiap mu hari biara lalu, ajuri yo pobi tiga lene mare. Nau tiga jauh ni bo, tapi di jiwa yo le family history bo, mida tu mah jadu silo sih, le muzu muzu senza si kelu sih, le si ni ni lu suara. Nau selit tau tung ni lu limaro, pobi ni ni sura, di selit tau lu sih no, di yo sedia pobi lo, kesi mu biara sura teori si thabare. Nak awal lu nelayan malay di PR ni niara, PR tu apa dia niara tu, yuriya pobiro sabiro di yuji bawa pobiro susu barai, nak lu cakap niara lu ni mabo, no, elok lakukan apa sih lah malay, elok lembing jiwa ni ni, pakong tu apa nama, lemah lecang ni lecim, atain taru, pula, jodih thailand thailand, kong lain kong lain, bama mau bila lecang ni sulai yangu di pakong tu apa, tu mau lembing tu apa mah. Hobi di belakang lagi sih yang le, ayam jor ini nyami biru, nanai ni, itu di lama le di pesisir kau solo sih, ame yarau, neh lame, lama jor tadi jor lame, ten lame, nah lame, po, no, tercucu jale, kau ni baik kailar eh, nasi mampu kai dalam jor barai, itu, tapi kau ni lama matong je ne, terkali jor di lama ma di lebih masih le ayam jor ya, apa di senai ne tu, tercucu jale, cerita long ti, tercianu thongna je ne suwe, tu boleh pasal barai. Tak kena lembing jiwa macam itu, kau mana hari, awak jodoh jadi milih, atau beliau piada orang sura, ada beliau jual apa? Tak kena kaji jiwa apa, no? Kaji jiwa orang di jalur sini, tuar di nada si yoga tu kuat, tuar le, tu di kama si de awak jodoh nyamik biru, cerau di pernah tuar le, ala, nampak di sedih nasura, tu nafjoma isi de, bono di cibar di, bobi le nafjoma itu apa milih sini le, tembari bau ni cijau ni di. Di najis mu sistem dua arah, arah urus saya dijalur korabo, no, arah jauh thongnya cene, ane silu nara, lokshala neu tan halah arah, tu asa di lansia kaza mana nara, dia nyan nala eno piok piok dua arah arah, arah dahkona jore kaji bawa ni biro, abai u piawa arah, di saya dikasur eh nafli ya out eh u sen arah, sen dua biro di penauri, cuchaja penauri nara lu suba arah, arah Di kah jiwa untuk lusian, cinta untuk pelu pujat dua hari, tapi pujat pemimpin yang pemilu lusian itu susu siri warni mati nenek bahu. Nah, pau nenjau ni jauh, jangan awak di sader nasi jabo, minyak ni bo, pau nenjau ni hari, thong nacine. Nah, tercuri ada dah, di tempat sahre ni jisra apa, tercuri itu orang umur yang nu bahu ne, jual dua masuk tercuri, piala me,
ဟုတ်လားအောက်ပိုင်းနေလေးအောက်ပိုင်းနေပျော့ခွေသွားမယ်ဆိုလို့ရှိရင်အုံနောက်အမွေရောင်နဲ့ရောမှာဆိုလို့ဒီထားပြီးတော့ဟုတ်လားအရေးပေါ်ထားတာပို့ရမယ်ဆိုတဲ့ဟာကိုဒီထဲမှာထည့်ရေးထည့်ပေးထားတာပါတကယ်တော့ကြည့်ပါရောကအဲ့လိုမဖြစ်တတ်ပါဘူးဒါခုနပြောတဲ့ခါးကြီးပေါင်းကနေပြီးတော့အောက်ပိုင်းစတက်ကုန်းဒီဒီတဝိုက်ဒီမှာတအားကြီးနာကျင်ပြီးတော့ဟိုထုံကျင်သွားပြီးအောက်ထိထုံကျင်သွားတယ
တန်လိုက်တက်မှန်ပေါ့နော် MRI လည်းရိုက်လို့ရပါတယ်တချို့တွေကြတော့ဒီကြော်ရုံမကြီးကိုဆေးထုတ်ပြီးရိုက်တဲ့တက်မှန်ပေါ့နော်အဲ့ဒါမိုင်လိုဂရမ်လို့ခေါ်ပါတယ်အဲ့ဒါလည်းရိုက်ပြီးတော့ CT scan နဲ့ပြန်ကြည့်ရတာပါပဲတချို့တွေကြတော့ electro myogram ဆိုပြီးတော့လည်းနိုင်ငံခြားမှာတော့ရှိပါတယ်ဒီမှာတော့ဒါတွေမလုပ်နိုင်ပါဘူးဒီမှာကတော့အဓိကတော့ X-ray ရယ် CT scan ရယ် MRI ဆိုတဲ့တန်လိုက်တက်မှန်ရယ်အဲ့ဒါပဲလုပ်နိုင်ပါတယ်ဒါတန်လိုက် CT scan ကိုရိုက်ပြထားတာပါဒီအရိုးဆက်လေးရဲ့ကြားမှာအတက်ကလေးထွက်သလားမထွက်လားဆိုတာမြင်ရအောင်ပြောတာပါအဲ့ကုသနီကတော့အကျမ်းပြင်းအပြင်တော့ဒါလေ့ကျင့်ခန်းရေပထမဆုံးကတော့ဒီအကြိုက်ခဲကြောက်စီတွေပေါ့လေပြီးမှဒါဖီဇီယိုသီရပီပေါ့ဒါလေဗင်းနဲ့ပခုံးမှာရှိတဲ့ကျွတ်သားတွေကိုဆွတ်ဆန့်ပေးခြင်းအပြင်နာကျင်မှုတသားစီမင်းအဲကြောင့်မို့ neck traction ဆိုတဲ့လေဗင်းဆွဲတာတို့တမလို့လေဗင်းမှာရှိတဲ့ကျွတ်သားတွေတတ်တာအောင်ခုနလို neck collar ခေါ်တာပေါ့လေဗင်း collar လေးတက်ပေးတာတို့ပြီးနိုင်ပါလေနောက်ဆေးဝါးတွေအနေနဲ့တော့ muscle lesson ပေါ့ကျွတ်သားတွေကြော့တဲ့စီတွေတမလို့လည်း NSAID ခေါ်တဲ့အနာကျင်ကိုတတ်တာတဲ့စီတွေဒီရထမှာခေါ်တဲ့ Alexan တို့ Gofan တို့တော်တော်ဘုံလည်းရိုးတမအကက်ခဲပြောစီဒီ Biogesic တို့ Lansan တို့ဒါတွေကလည်းအတော်တန်းတော့တတ်တာစီပါတယ်။ကျန်တဲ့ Antileptic Drugs ဆိုတာကနည်းနည်းဒီအာရုံရောကိုတည်တံ့ပေးတဲ့ဆေးတွေပေါ့နော်။ Gabapentin တို့နောက်အာရုံရောဆေးတွေ Navolin တို့ဒါတွေလည်းပေးနိုင်ပါတယ်။ Steroid injection ဆိုတာတော့ဒီ Cairo တဲ့ကိုဒီ Steroid ဆိုတဲ့ဆေးတစ်မျိုးအယောင်ကြာစီထိုးတဲ့နီးပေါ့နော်။အဲ့ဒါကတော့တကယ်ဟိုရိုးဆရာဝန်ကြီးတွေပဲသုံးလို့ရပါတယ်။နော်နာကိုတစ်ဆိုတာကတော့မူရစေဝါနဲ့ပတ်သက်လို့ပြောပြမယ်လေဒါကြံတိတ်နာတဲ့လူကျတော့အော်နေရတဲ့လူဆိုရှင်တော့ကိုတင်းတို့ထရမဒေါ်ကိုပြေးလို့ရပါတယ်အဲ့တော့ဒါ traction ကိုပြတာပါ leaving ကြီးပေါင်းနေအတွက် leaving ဟို traction ဆွဲလို့ရပါတယ်သို့မဟုတ်လေ leaving collar ပေါ့နော် collar လေးတက်ပြီးထားလို့ရပါတယ်ဒါကတော့ collar တွေလည်းအကြာကြီးတော့တက်လို့မရဘူးပေါ့လေ15မိနစ်တက်ခဏဖြုတ်ဘသုံးလဲတနာရီတက်ခဏဖြုတ်အမြဲတမ်းတက်လို့ရှိရင်လေတော်တော်ကြီးထုံကျင်တော့ရပါတယ်တက်လက်ဖြုတ်လိုက်ဆိုပြီးတော့သူကကိုလူတို့ချင်းချင်းပြေးရပါတယ်နောက်တိတ်ကိုလုံးမသက်သာဘူးဆိုလို့ရှိရင်တော့ဒီတိတ်ပြင်းထန်တာလည်းပေါ့အဲ့ရတဲ့မှာလဲရလောက်အောင်ဟုတ်လားတော်အော်နေရလောက်အောင်နာနေရလောက်အောင်ကိုယ့်ရဲ့လုပ်ငန်းကိစ္စကိုယ့်ရဲ့နေတူကအင်နာလေးပါလေးတက်ရလောက်အောင်မရအောင်ကိုဖြစ်တယ်ဆိုလို့ရှိရင်တော့ဒါခွဲစိတ်တဲ့နေရတော့ရှိပါတယ်အဲ့ဒါခါကြီးပေါင်းကိုလည်းခွဲစိတ်လို့ရတယ်ဒူးကြီးပေါင်းကိုလည်းခွဲစိတ်လို့ရတယ်ဒူးစားထုတ်လို့လည်းရတယ်ဒီဘက်ခင်မှာဟိုလေဗင်းကြီးပေါင်းကိုတော့ခွဲစိတ်ခဲပါတယ်အိမ်မှာဆိုလို့ရှိရင်ခုနပြောတဲ့ဒီအကြိုက်ခဲပြောစိတ်တွေတုံးနိုင်တယ်ကျတော့ထိုးပေးနိုင်တယ်အပူကပ်ပေးနိုင်တယ်အေးကပ်ပေးနိုင်တယ်ပုံမှန်လေ့ကျင့်ခန်းနေလို့ပေးနိုင်တယ်ဒါကဒီ muscle ဒီပျော့သွားတာကိုပြန်ပြီးတော့ကောင်းအောင်ပေါ့နော်ဒါခုနပုံလေးပြတာတော့ဒါစက်တုပ်ထိုးပြီးတဲ့သဘောဒါကအယူကြီးပေါင်းအတွက်ခေါင်းလေးလာတဲ့ဆိုတဲ့သဘောပြတာပါဒါလေ့ကျင့်ခန်းလေးလုပ်နိုင်တယ်ဆိုတော့ဒါများသောပြန်တော့ physio therapist ခေါ်တာပေါ့နော်ဒီဓာတ်နေဌာနတွေဟိုပြန်လဲတန်ဆွမ်းရေးဌာနတို့အဲ့ဒီဒီမှာလေ့ကျင့်ခန်းနေလို့ရင်ပူရပါတယ်ဒါခုနခါကြီးပေါင်းအတွက်ကပတ်ပေါ့နော်အဲကပတ်လေးပတ်ထားလို့ရှိရင်ခါကိုမမတ်ထားတဲ့အတိပဲပါပဲဒီပေါ်မှာဝိတ်ကိုတက်နေတဲ့မြတ်ထိန်းလို့ရအောင်ပေါ့ရှေ့ကိုခါကိုကုန်းမသွားအောင်နောက်ကိုလမ်းမသွားအောင်ထိန်းထားပြီးတဲ့သဘောပေါ့နော်အဲ့တော့နောက်တစ်ခုကလည်းဟိုခါကပတ်မှာပဲဆွဲထားပြီးတော့ဟိုဒီညက်နေတဲ့ဝါရှာလေးတွေနည်းလေးကွာသွားအောင်လုပ်ပြီးတဲ့သဘောပါပဲဒါလည်း tracks ဒီလေ့ကျင့်ခန်းလုပ်ပြီးတဲ့သဘောဒါဒီဘက်ကပုံကတော့ဒါအာယူဗေဒဆိုတဲ့သူတို့ဒါ internet ထဲမှာပါလို့ကူထားကူထည့်ထားတာပါဟိုတိုင်ရင်စေးပေါ့နော်ဒါခါကြီးပေါင်းအတွက်တို့ရဲ့ဟိုရိုးရာစေးတွေသုံးဖို့လေပြားရည်တို့ဘာလို့နေမှာပေါ့လေဒါဘူးသူရအနေနဲ့ဘာပါမန်းတော့ကျွန်တော်လည်းမသိဘူးပေါ့ဒါတိုင်ရင်စေးအနေနဲ့တို့ကူထုံးရှိတယ်ဆိုတာကိုပြောပြတာပါဒါကတော့ခုနကြောနဲ့ပတ်ဒီခါယိုးကြီးပေါင်းနဲ့ပတ်သက်လို့လေ့ကျင့်ခန်းနေပေါ့နော်ဒါကတော့ဟိုအိမ်မှာလုပ်တော့ရတာရှိတယ်လို့ဟိုဒီဌာနဒီ physiotherapy ဌာနတို့ rehabilitation ဌာနတို့အဲ့ပြန်လဲတန်ဆွမ်းရေးဌာနတွေမှာတွားပြီးတော့လေ့ကျင့်ခန်းတွေသူတို့နီးစနစ်နဲ့လုပ်လို့ရှင်လဲရပါတယ်ဒါကတော့ဒီ spondylosis ရှိသလားရှိလို့ရှင်ဓမ္မပဲရကြည့်ပြီးလို့ရှင်ခေါ်ရစိတ်ဓာတ်တွေလုတ်ပြီးရင်ကောင်းသွားတယ်ဆိုတော့ဒါကုရင်ရတယ်ဆိုတော့အဓိပ္ပာယ်ကိုကြောက်စရာမဟုတ်ဘူးဒါကုလို့ရှင်ရတယ်နီးစုံလမ်းစုံရှိတယ်ဆိုတော့အဓိပ္ပာယ်ကိုပြောတာပါအဲ့တော့ဒါလေးကခုနပြောတဲ့အဆက်တဲ့နီးလည်းရှိတယ်ဒါရိုးရာနီးတွေအများကြီးရှိတာပေါ့ဒါကတော့ဒီဘက်ကပုံလေးရတော့ဒီဟိုဘာခေါ်လဲကျင်ဆက်လေးတွေနဲ့ဘက်ထရီအိုးလေးနဲ့ဘက်ထရီနဲ့တွားပြီးတော့ကျင်ဆက်လေးနဲ့ကျင်ပြီးကျင်အောင်လုပ်ပြီးတော့ဒီက
ကျော်သားလေးမာဆယ်လေးတွေဟိုတန်ဆွမ်းအောင်ပြီးတော့လုပ်ပြီးတဲ့အတိပဲပါပဲဒါခုနကပြောတဲ့ဟာခါယိုတဲ့ဟိုစတီရိုက်ထိုးတဲ့နီးပေါ့နော်ဒါလည်းရှိပါတယ်ခုနဒီခါယိုမကြီးအအောင်ကြောကြတဲ့စတီရိုက်ဆိုတဲ့ရောင်ကြတဲ့ခွဲတဲ့ခါကျတော့ဒီနတ်တွေရရဲ့နယံလေးရရောင်ကြသွားပြီးတော့ခုနထုံနာကျင်တာတွေတက်တာစီတယ်ပေါ့နော်ဒါလည်းရိုးဆရာဝန်ကြီးကြီးကုမာပဲရတဲ့နီးပါပဲ အဲ့တော့ဒါကဒီပါဝါပိုက်နဲ့ပြတဲ့နီးပေါ့နော်နောက်စာအရကျွန်တော်နည်းနည်းပြောချင်ပါသေးတယ်အဲ့တော့ခုနပြောပြပါပြီဒီအရိုးကြီးပေါင်းဆိုတာဒီရူမတိုလော်ဂျီဆိုတဲ့အရိုးအစ်ရောဂါတွေတွေကရောဂါတစ်ခုပေါ့နော်အဓိကကတော့အသက်ကြီးလာတဲ့အခါအရိုးအစ်တွေကိုအသုံးပြုတာများလာတဲ့အခါအရိုးအစ်တွေကပုံးပဲ့ပြီးတော့အတက်လေးထွက်လာတယ်အဲ့ဒါကို ဒီကံတော့ဟိုယိုရင်းလာတဲ့သဘောပေါ့နော်ဟိုအသက်ကြီးလာလို့ဖြစ်တာပေါ့အဲ့တော့သူ့ရဲ့မကနီဇင်ခေါ်သူ့ရဲ့ဖြစ်စဉ်လေးကိုပြောရမယ်ဆိုလို့ရှိရင်ဒီအယိုးနှစ်ခုစက်တဲ့နေရာမှာဒီဝါရှာလေးအသေးသေးလေးရှိတယ်ခုနကလည်းပြခဲ့ပါတယ်အဲ့ဒီဝါရှာအယိုးနုလေးတွေအဲ့ဒီအယိုးနုလေးတွေကအပေါ်နဲ့အောက်နဲ့ဝိတ်ကိုအောက်ကယိုးကိုမစားအောင်အောက်ကထိမ့်ဒီဝါရှာလေးထိမ့်ပေးထားတဲ့
mana kuma, juli ya, jauh tak lah. Elah, biasa pun tu, terbawa dia, yo biasa biar lepo. Jadi, di yo ni, yo mungkin, tan jauh tu kurang mah, dikelu curi curi solusi, warning soal, elu warning solusi, apa tu lih pala. Elu be, di kuna juli, ada ni ya mah, terbawa dia tu biar yo, oh, pisir le, oh. Yaudah keliru, ayam mana labi lo, ni time biar le. Jangan lo yaudah lo sih, coba disiru, tak kalau setiap orang teri lo suatu kerana yaudah seorang lo biar mau, turu ni orang lo biar, yaudah sudah karena kau matu ya terbawa dia tu bantu biasa biar. Eh lo, ini yaudah keliru ya, di orang liru mana labi ni time ni kajar lo, teri keliru tu lah le, ini teri keliru ya, tua tua biar nyambi lo, nara cipar le, dah degenerate bodoh sih sura, ko Karena kau yang yoyen lah, biar atau jila le, tapi kau yang pisen liri bape. Aja mulu di yo cipang yoga aye pisen u biar biro cungu biawan lo. Permata cian ini yo nu ya suah, tau biawan lu sini kuali korapono yo nu ya kuali dia cia doa le, atau jila lo. Tu ye u tapi awat ya li cua cia le. Nada kaya nada kua yo sebama puman tengah le arte pumian le hoi di tayang muli silo. Di yoga itu jalan ada. Nada kuwa asal ya yoga di yosis yoga si bida, tomo tanya ya bida lulus solusi no di jiwang yoga poso si lah, di cetung je jang di jiwang yoga caca ramya bade. Ero di jiwang yoga kena jauh bibi, tung je si de sebagai spondylosis lembing kau jiwang lu korai, lembah spondylosis kaji bawa nak kena osteoarthrosis ni tu jiwang. Mian tapi di tung ni ya be jiwang yoga apa macam? Ero Jaja umur dia ni pisan ya, ya be, alun luri di terjadi luri kanzan ni ada pun, no? Ero spinal spondylosis ka belum lumiu lepas pisah dale, di karo lebih kau ni tahu niara luri, aku lalat pisah ni jalan, komputer damari, komputer jila luri niara, sahup ada niara, na aku boso lala phone pun, no? Phone pun de game kezare, aite ma di phone ni ma Kuiri, tiba sekarang itu biji lusi, cara dijual itu biji, kunci bawa turun lima popsi lari. Aja mudi komputer jiraru, di fong jiraru jenuh, ini show bu lula ibu, no? Nalaku di kunci bawa ni, ni pilihan ya, tiada jawab, apa mah waitan hari. Kedua le, kau baru sedih ibu, no? Kau mau tembi jauh, sebab ya biji, jadi mahal biji jawab le dulu. Nalaku di solo ye lomgan lomde, otong de, payah ni. Bawa macam ni, jual ni ada hari, turun kemana mana le, di jiwang juga aku beli, ni ni pisir apa, no? Ayo, di kampung ni aka, luar sana aka, ada aka mana di bima, lebih nama sih le, yuk leri, kat tua beli, tawi beli, nara cene, di leri bayar kat tua le, solo alu, solo ah makau no pisir bare, dah kau jiwang ni patut apa, no? Nau kah jiwang, tu jiwang, dari aro lansia umian le luar mah pisir, atas sini umian le luar, tahun tadi hari, nau atas jila le luar. Atau entah lepas ini, memang luar luar di bin, bapa melukai me, awal luar luar pon, awal luar luar ada orang mereka di jiwa ni upu pisir barai, terus mana ia halusin, agak tuan lah lusia, pilusin, ni jadi pupu solah, nahlah,
เออแต่ตัวว่าน่าละเองเนาะเจ้าตัวเลยที่จีบังเยาว์อะไรอะแต่จีบีอะดูมาพิจารณาสูบีเมแต่เงินเรื่องรุ่นมาพิจารณาหมู่ล่าสุดเลยแต่เงินเรื่องดูดีๆพิจารณาสิบาทเลยเออมีอะไรเปล่าเนาะตาวิธรรมตาวิปีเรอาคาซาธรรมารีรูโบลิโบกซาร์เรตุรีรูเวกมาเรโอเวกจารีโบเลโอสังเปรามูโบเนาะดีเวกท่านเนี่ยดีเลมาเรเวกจารีมาดีนับพี่เราต้องมาเห็นเงยเวเนี่ย โยเซโก้แต่ยังที่ก็แต่ยังยัดใส่ลูกเรามาเลยเงี้ยอยู่เนี่ยที่โยจีบ้างนี่พี่ไหนมาเลยเออดาริโอตีบอกคนนั้นทำไมยังยังตัวยามันรูปยาบีตัวยามบาลีตัวยามเลยโยเซ่ทำมาแต่คลีตัวยามเองเสกุยเนาะที่แต่คลีจะทำมาเราไม่เบาแต่คลีเราคูรามไม่เบาเงี้ยนี่เรื่องฮาลีเดียวแต่ตาเอาลูกเด็กตัวเบาไปตัวเบาไปเออดีโยจีบ้างนี่โอ้ยี่บอกกูจะมันรูปยามะกูไปทำยังนะปุ๊บสุดตอนนี้ยูริซาตอนนี้ อาจารย์มูกูท้องนี่เนี่ยประมาณสักกูท้องอ่ะเนาะซิมเตอร์เมติกแมเนจเมนต์ลูกเขาบาร์เลยอันนั้นต่อต่อซีรีส์ไปไหมคุณอ่ะเต็มยาตัวบาร์เลยว่าล่ะที่ปูมาตัวอะไรซีรีส์ที่ไปเอาเจสซี่ดูแลเซนุปาราซิตมอร์ดามามิยาลูชินเอเนสเอเนสเอียนิลูกเขาเรื่องเล็กเซนุที่กูเฟนุอะไรซีรีส์เนาะตัวเรื่องมิยาลูชินคุณอ่ะกำลังเป็นเดนุว่าล่ะที่ตัวมามิยาลูชินปูบุสุลายเนาะที่ชั่วโมงรู้ ไปรู้ยาระปอนะถ้าก็เซวันเนี่ยพัตตาลูกยาระปอนะเออนั่นคือเซวันเนี่ยพัตตาลูกว่าที่ยูนิลูที่ยูนิลูเรียวพี่นุ่มยาระอุลาสุรอเออที่ยูนิลูเรียวพี่นุ่มยาระสิเลเลสิบาร์เออเออไอ้สิเลเลียร์เออจันโอ้คนนั้นพี่นุ่มคนนั้นพี่นุ่มรู้เบยูนิลูเรียกอลดียี่ตัวจ้าตัวเราพี่นั่งก้าวลงมาเออยูนิลูเรียกอลดียี่ตัวจ้าตัวเราพี่นั่งก้าวลงมาเออยูนิลูเรียกอลดียี่ตัวจ้าตัวเราพี่นั่งก้าวลงมาเออยูนิลูเรียกอลดียี่ตัวจ้าตัวเราพี่นั่
မှာပါ new flan တို့ဒါ osteo flan plus တို့ဒါတွေကဒီအယွန်းလူကုံရမ်းလေးတွေအဲသူတို့ကဘယ်ရောက်ထားတာလဲဆိုတော့ငမန်းတောင်တို့တရိတ်ဆန်နဲ့တရိတ်ဆန်လေးရဲ့ယွန်းလူလေးကနေပြီးတော့ပြုပြင်ထားပြီးတော့ဆေးဝါးအနေနဲ့ဓာတ်စာပေါ်လေးဒါကတော့တကယ်ဆေးဝါးအစ်စ်တော်မဟုတ်ပြီမလဲဓာတ်စာအနေနဲ့လုတ်ပေးထားတာပါဒါတွေကလည်းဒီယွန်းလူလေးကိုဖြစ်စေတဲ့ဆေးဆိုပေမဲ့ချက်ချင်းလည်းငင်းတက်တာတဲ့ဆေးတော့မဟုတ်ပါဘူးသူတို့ကနှစ်လောက်တော့မှအာနိသင်ရတာပါအဲကြောင့်မို့နှစ်လောက်တော့ပြီးတဲ့အချိန်ကျမှသူ့ရဲ့ယွန်းလူလေးတွေရဲ့ပြန်လဲဖြည့်ဆွမ်းနိုင်တဲ့အားလေးတွေပေါ်လာတာပါသူတို့ကတော့ဘေးရဆေးလို့စိုးကြောတော့မရှိတော့ပါပဲဒါကဒီယွန်းလူကိုဖြစ်စေတဲ့ဆေးပေါ့နော်ခုနဝေဒနာတက်တာလို့ပြီးပြီယွန်းလူကိုဖြစ်စေတဲ့ဆေးရေလဲတိုက်ပြီးပြီနောက်ဘာလို့ရှိသေးတယ်လဲအဲ့ဒါကတော့ပြန်လဲထူထောင်ရေးဌာနrehabilitation department တို့မှ physiotherapy department ပေါ့နော်အဲ့ဒီမှာသွားပြီးတော့လေ့ကျင့်ခန်းတွေလုပ်လို့ရပါတယ်အဲ့တော့ခေါင်းမမထားမယ်ခေါင်းကိုမမထားမယ်ခေါင်းကိုဖိပုံထားမယ်ဟုတ်လားအထိုင်ထားတွေအလေးပင်တွေကိုယူဆိုင်မယ်နောက်ချီဖနက်ကိုလည်းဒီပါခေါ်လဲဒီဆိုးပြားလေးပြော့တဲ့မာတဲ့ဟာတွေမဟုတ်ဘဲနဲ့ပြော့ပြော့လေးကိုစီးမယ်ဒေါက်ဖနက်တွေဘာမှမပါနဲ့ပေါ့နော်ဒါဆိုလို့ရှိရင်တော့ဒါထိမ့်သိမ့်ပြီးသားဖြစ်မယ်ပေါ့နောက်ခုနပြောတဲ့လေမင်းကော်လာတွေကိုပတ်မယ်ကပတ်ကြီးတွေပတ်မယ်ဒုစရီဆွမယ်ဆိုလို့ရှိရင်လေဒါအယိုးကြီးပေါင်းနေကိုတက်တာစီမယ်ပေါ့နောက်ပြီးတစ်ခုကဒီလေ့ကျင့်ခန်းပေါ့ဒါ level လေ့ကျင့်ခန်းရှိမယ်ခါလေ့ကျင့်ခန်းရှိမယ်ဒူးလေ့ကျင့်ခန်းရှိမယ်အဲ့တော့ဒါကလေ့ကျင့်ခန်း၃ခုပေါ့လေ level လေ့ကျင့်ခန်းကတော့ဒီ level ကြီးပေါင်းတက်တာတွေအတွက်လေ့ကျင့်ခန်းကတော့ကိုဒါ physiotherapist ကိုမသွားကျင်နေဆိုရင်တော့ရက်ထဲမှာကျွန်တော်အိမ်မှာပေါ့တော့အိမ်မှာလောက်တဲ့နေရာတော့တို့ဒီကိုဒီနှစ်ခုလက်တစ်ဖက်ကိုခေါင်းကိုတင်ထားမယ်နောက်ကို1 2 3 4 5 6 7 9 10 20 ठी အိုအားယူမယ်ပေါ့နော်ဒါကလေဗင်းကြွသားတွေကိုပြန်ကောင်းအောင်လုပ်ပေးတာနောက်အဲ့လိုပဲလက်တစ်ခွက်ရှင်ပြီးတော့ခြေကိုအားဆိုင်ပြီးတော့ခေါင်းငုံတဲ့သဘောပေါ့နော်20လောက်အဲ့လိုပဲမနဲ့ရဲ့နေ့ရဲ့ညတနေ့ကို20 20လုပ်လို့ရှင်ဒီမှာရှိတဲ့ကြွသားတွေကိုတက်တာစီပြီးတော့ဂုတ်ကြီးပေါင်းကိုတက်တာစီတယ်လို့ဆိုလိုပါတယ်ဒါကလေဗင်းကြီးပေါင်းတော့နော်ခါကြီးပေါင်းကတော့တို့ကတော့အိမ်မှာထုတ်တာကတော့အလွယ်ဆုံးကတော့ခုနပုံလေးတော့ပြသွားပါတယ်လွယ်လွယ်လေးကတော့ပက်လက်အိတ်လိုက်ပါပြင်ကြွရတဲ့နီးပေါ့နော်1 2 3 4အဲ့လို20လောက်ကြွပြီးတော့မနေ့တစ်ချိန်နေ့တစ်ချိန်ညတစ်ချိန်လို့ရှိရင်လေဒီခါကြီးပေါင်းကအတော်တန်တက်တာလို့ပြောပါတယ်နောက်တစ်ခုကတော့ဒူးလေးကျင်ခံပေါ့ဒူးကလည်းအတော်များများဖြစ်ကြတယ်လေဒူးလေးကျင်ခံကတော့သူတို့ကတော့ပြောရလို့ရှိရင်တော့ဒီဒူးရဲ့ဘေးကြသားတွေကိုထိုင်ရမှာပေါ့နော်ဒူးကထိုင်လိုက်ပြီးတော့ဒီကြသားတွေကိုဒီဘေးကိုတွန်းလာပေါ့နော်အဲ့ဒါဆို20ဒီလောက်ထားပြီးတော့ဒီအရှိကိုတွန်းလာ20အဲ့လိုလုပ်ပါတယ်နောက်တစ်ခုကတော့ထိုင်ရင်းနဲ့ဒီလောက်ကိုဟိုရမ်းတာပေါ့နော်ဒါတားကြီးနားရတဲ့ဘက်ကရမ်းပေါ့သိမနာတော့ကောင်းလာပြီဆိုချင်းတော့သူကဒီခြေမျက်စိပေါ်မှာခြေမျက်စိပေါ်မှာဒီဝိတ်လေးတင်ပြီးတော့ပေါ့နော်တဲအိတ်လိုပေါ့တင်ပြီးတော့
ဒီကအချက်ကိုပြောရမယ်ဆိုရင်တော့ဝိတ်ဝိတ်ပဲဝိတ်ကိုတက်နိုင်တယ်များချနိုင်ရင်တော့အကောင်းဆုံးပါပဲအဲ့တော့တို့အရင်တော့ဘီအမ်ဆိုတာကြာဥမာပါဒီအရက်နဲ့ခန္ဓာကိုယ်ရဲ့အရက်နဲ့အဲဝိတ်ဘာခေါ်လဲခန္ဓာကိုယ်အလေးချိန်ကိုအချိုးချထားရတဲ့ဟာပေါ့နော်အဲ့တော့ဘီအမ်နဲ့25မှာကျော်ရင်တော့အကောင်းဆုံးပါပဲ20နဲ့25ကြာဥထိန်းထားနိုင်တော့အကောင်းဆုံးပဲ25ကနေတုံးစားကြားဆိုလို့ရှိရင်အိုဗာဝိတ်လို့ခေါ်ပါတယ်တုံးစားကြားလို့ရှိရင်အိုဘီစ်ပေါ့ဝါသွားပြီပေါ့ဒါမှမဟုတ်လို့ရှိရင်တော့ဘလိုပဲဒီဟာတွေကိုကျင့်သုံးနေနေဝိတ်ကိုမချမချင်းရတော့ဒီယိုကြီးပေါင်းကပျောက်ဖို့တော့ခက်ခဲပါတယ်အဲ့တော့ဆေးဝါးလဲသုံးပြီးပြီလက်ကျင်ကလည်းလုပ်ပြီးပြီးကော်လာတွေလည်းတက်ပြီးပြီးလိုက်စတိုင်ဆိုတဲ့ခုနအနေထိုင်တွေကိုလည်းအတက်အဆင်းတို့အထိုင်ထားတို့အလ
ဒီအစာစာတွေဆိုပြီးတော့ဖော်ပြထားပါတယ်ယွန်းတို့အားပေးတဲ့အစာစာတွေပထမဆုံးအနေနဲ့ဗီတာမင်စီပေါ့နော်ဒါဗီတာမင်စီပါတဲ့ဟိုတမ်းမြာတို့လိမ္မော်တို့ခန်းကျင်တို့စတော်ဘယ်ရီတို့ပန်းကော်ဖီတို့ဒါတွေကလည်းယွန်းတို့အားပေးတယ်နောက်ဗီတာမင်အေပေါ့နော်မုန်လာဥဝါတို့ရွှေပြုံသီးတို့ကစုံတို့ဒါလည်းယွန်းတို့အားပေးတယ်နောက်ဗီတာမင်ဒီပါတဲ့နှိုးတို့ကြဲဥတို့ငါးတို့ကလည်းယွန်းတို့ဖြစ်စေတ
ပေါ့နော်ဒါတွေကလည်းတုံးလို့ရှိရင်တော့အတော်တန်အယုံကိုစားတာကိုတတ်တာစီတာပေါ့နော်အဲ့တော့နောက်ဆုံးဒီဟွာကတော့ဒီအိယာကမထနိုင်အောင်သို့မဟုတ်ကိုယ့်ရဲ့လုံခန်းကန်ကန်လေးကိုတိတ်ကိုဒုက္ခပေးလာတယ်ဆိုလို့ရှိရင်ခုနပြောသွားပါတယ်ဒီခွဲစိတ်တဲ့နီးပေါ့နော်ဒါလေဘင်းကိုတော့ခွဲစိတ်တာရှားပါတယ်ခါယိုးစစ်အစားထိုးတာတို့ဒူယိုးစစ်အစားထိုးတာတို့ဒါဒီဘက်ခေတ်မှာခေစားလာပါတယ်အဲ့တော့ဒီယာကိုနေကုန်းချုပ်ပြီးတော့ကျွန်တော်တို့အဆုံးသတ်မယ်ဆိုလို့ရှိရင်ဒူးကြီးပေါင်းယောဂဆိုတာကအသက်ကြီးလာပြီးတော့အသုံးများတဲ့ weight ကိုထန့်ထားတဲ့ရိုးစစ်တွေရဲ့ဒီမှာကြားမှာရှိတဲ့ဝါရှာလေးပွန့်ပဲ့ပြီးတော့အတက်ကလေးတွေထွက်လာတဲ့ယောဂပါကာကွယ်တဲ့အနေနဲ့လေဘင်းကိုမမတ်ထားမယ်ခါကိုမမတ်ထားမယ်ဒူးအသုံးပြုကိုနဲဒူးအသုံးပြုမှုနဲစီမယ်အထိုင်ထတွေအတက်ဆင်းတွေအလေးပင်တွေအကုန်းကွာတွေကိုထိန်းထိန်းတင်းတင်းလေးနဲ့ဒရီလေးနဲ့ထားပြီးတော့နေမယ်ဆိုလို့ရှိရင်လည်းဒါကတက်တာစီမယ်ဖြစ်လာလို့ရှိရင်နာကျင်လိုက်အကြိုက်ခဲပြောက်ဆွေးတွေတောက်မယ်အယိုးနှုတ်ကိုဖြစ်စေတဲ့ဆေးလေးတွေကိုမှီဝဲမယ်လေဘင်းကော်လာခန္ဓာခါကပလေးတွေဒူးစလေးကိုလေးကိုတုံးမယ်ဟုတ်လားခန္ဓာလေဘင်းကျွတ်သားလေ့ကျင့်ခန်းခါယိုးကျွတ်သားလေ့ကျင့်ခန်းဒူးလေ့ကျင့်ခန်းလေးလုပ်မယ်နောက်အဓိကကြတဲ့ဝိတ်ကိုမကြကြအောင်ချပြီးတော့ချပြီးသားဝိတ်ကိုလည်းဆက်ထိမယ်ဒါတွေမှမရလို့ရှိရင်တော့အယိုးဆရာဝန်တို့အဒီပြန်လည်ထူထောင်ရေးခန္ဓာဖီဇီယိုသီရပစ်တို့အဲ့ဒီမှာတွားပြီးတော့လေ့ကျင့်ခန်းတွေကိုယူမယ်ဒါဆိုလို့ရှိရင်တော့ဒီအယိုးကြီးပေါင်းကြီးယောဂါကြောက်စရာမလိုပါဆိုတဲ့ဇာကားနဲ့အညီဖြစ်တော့ပါလိမ့်မယ်လို့ပြောရင်ကျွန်တော်နေကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်ပထမဆုံးမေးထားတာကတော့ဗီတာမင် D3 လဲတောက်မယ်ငမန်းတောင်ဆေးလို့ဆေးမျိုးတွေလဲစားနိုင်မယ်ဆိုရင်တဲ့နော်ဗီတာမင် D ညားသွားနိုင်ပါသလားတဲ့အဲ့တော့တကယ်တော့သူဒီဘက်ခေတ်မှာတော့ဗီတာမင် D ကိုစစ်တို့ရဈေးတော့ကြီးတာပေါ့နော်3000ကျော်ကျော်ပေးရတယ်ဗီတာမင် D စစ်တာဟိုဒါမှလည်းပိုများတော့တကယ်တော့ဗီတာမင် D ကလည်းများသွားနိုင်တယ်ဆိုတာဟိုကောင်းတာကတော့တစ်မျိုးတည်းကိုသုံးတာကတော့အကောင်းဆုံးပဲဟိုဖြစ်နိုင်ရင်တော့တတ်နိုင်ရင်တော့ဗီတာမင် D ကိုစစ်ကြည့်မယ်စစ်လိုက်လို့ပြည့်စုံပါတယ်သူတို့ sufficient ခေါ်တာပေါ့နော်ပြည့်စုံပါတယ်ဆိုလို့ရှိရင်တော့တောက်ဆရာမလိုဘူး insufficient ဆိုပြီးတော့အပြည့်ထွက်လာမယ်ဆိုရင်တော့6လတန်းဒီ6လတင်းတင်းတန်းဒီတင်းတင်းတောက်ပြီးပြန်စစ်ဒါဆိုလို့ရှိရင်တော့များမတော်နိုင်ဘူးပေါ့တကယ်လို့ဘလို့မှမစစ်နိုင်ဘူးဆိုလို့ရှိရင်တော့တမျိုးနဲ့တောက်တာတော့အကောင်းဆုံးပါပဲများသောအားဖြင့်တော့ယောက်ျားလေးနဲ့မိန်းကလေးတွေမှာဆိုလို့ရှိရင်တော့မိန်းကလေးတွေကပိုလို့တယ်ဘာလို့လဲနေဘူးတဲ့တိတ်မထွေးရလို့သူနေဘူးရလို့ရှိရင်တော့ဗီတာမင် D ကပိုပြီးတော့များစေတယ်ပေါ့နော်အဲ့တော့နေဘူးတဲ့မထွေးရတဲ့အသားရည်ကိုနေအောင်အထိမခံနိုင်တဲ့အတွက်အထိခံမှုမဖြစ်နိုင်တဲ့မိန်းကလေးတွေဆိုလို့ရှိရင်တော့ဗီတာမင် D ဖြစ်ဒီငမန်းတောင်စီတစ်ခုတောက်ရင်ရပါတယ်နော်အဲမိန်းကွန်းတစ်ခုပေါ့နော်နောက်တစ်ခုကတော့ဗီတာမင် D များသွားခဲ့ရင်တဲ့ဘလို့လက်ခံမှုတွေခန်းစားရပါသလဲတဲ့ဗီတာမင် B ကတော့တကယ်တမ်းတိတ်များတော့များခဲ့ပါတယ်ဒါပေမဲ့သူကတော့အစီမပြောတဲ့ဟိုဗီတာမင်ဆိုတော့သူများသွားရင်လေသူကဘာခေါ်လဲအယိုးတွေမှာပို့ပြီးတော့ကျိုးလွယ်တယ်ဆိုတဲ့သဘောပါပါတယ်သူကလိုအပ်တဲ့ဟာတဲ့များသွားရင်လေသူဒဏ်ဖြစ်စေတယ်ပေါ့နော်တချို့ကြောင့်လေဗီတာမင် D များသွားလို့ဒီကြောက်တဲသွားတာတို့ကလေပါလာနေပါတယ်အဲကြောင့်ဗီတာမင် D ကိုတော့ဟိုတစ်မျိုးနဲ့တစ်ခုတည်းနဲ့
ဘယ်တုံးတာပူကောင်းတာပေါ့နော်အများကြီးတော့မသိဘူးပေါ့ခုနတတ်နိုင်ရင်တော့စစ်ဆေးပြီးမှတောင်းနိုင်ရင်တော့ပူကောင်းပါတယ်တမျိုးတည်းတောင်းနေရင်တော့အန္တရာယ်မရှိပါဘူးပုံများမသွားနိုင်ပါဘူးဘာလို့ဆိုတော့ဒီနေအောင်ကြီးကိုထိမဲ့မင်းကလေးတွေကလည်းရှားပါတယ်ဘာလို့ဆိုတော့လုံအောင်ကြုံလုတ်ပြီးဝစ်ပြီးတော့ပဲထိနေပါနဲ့ဆိုတော့နေအောင်မထိဖို့ကများတဲ့အတွက်တောင်းနေလို့ကတော့မပူပါဘူးနောက်ပြီးတော့လည်းအသက်ကြီးတဲ့သွေးဆုံတဲ့အရွယ်တွေဆိုလို့ရှိရင်ဗီတာမင် D ကလိုမှာပဲလေအရိုးတွေအတွက်လိုတာပဲဆိုတော့သူတို့လည်းတစ်သလုံးတောင်းကြတာပဲဆိုတော့ Enlin လို့ပါလို့ဆိုလို့ရှိရင်လည်းနှုံးပုံတွေကလည်းဗီတာမင် D များတဲ့ဟာအာဟာရမှုတွေပဲလေဒါတွေကြောင့်အန္တရာယ်မရှိပါဘူးသူနှမျိုးပေါင်းတော့ပြီးတော့ဟာစစ်နိုင်တော့ပိုကောင်းပါတယ်နော်ပေါင်းပြီးဖြေရလို့ရှိရင်နောက်တစ်ခုကလည်းနွမ်းတို့တောင်းရင်အရိုးအတွက်ကောင်းပါတယ်လို့ကြားဥပါတယ်တဲ့ကြီးပေါင်းနဲ့ရောတက်ဆိုင်ပါသလားတဲ့နွမ်းတို့ကလည်းကယ်လ်ဆီယမ်ဆိုတော့အရိုးအတွက်ကောင်းပါတယ်ကြီးပေါင်းနဲ့တက်ဆိုင်လာတော့ကြီးပေါင်းကိုလည်းကြီးပေါင်းကိုဓာတ်ရိုက်ပတ်သက်တာမဟုတ်ပေမဲ့လည်းအရိုးဒီမအောင်အတွက်အထောက်ပံ့ပေးတဲ့အတွက်ဟိုပိုတယ်လို့တော့မရှိဘူးနွမ်းတို့ကနွမ်းတို့ပိုတော့လို့ဘာရောမှဖြစ်သွားတယ်လို့တော့မရှိပါဘူးအဲကြောင့်မို့လို့နွမ်းတို့တက်လို့ရှိရင်တောက်လို့ရပါတယ်ကြီးပေါင်းအတွက်ဓာတ်ရိုက်တက်ဆိုင်တာမဟုတ်ပေမဲ့လည်းသူဘေးမှာရှိတဲ့အရိုးအစစ်တွေကိုတံပါစေတဲ့အတွက်အထောက်အကူပြုပါတယ်ကယ်ဆီယမ်များတဲ့အတွက်အရိုးအကျွတ်သားကိုပို့ပြီးတော့အားပေးရရောက်ပါတယ်နော်နောက်ဒူးကြီးပေါင်းယောဂအတွဲတဲ့ကာဝေးရအစားအသောက်စားပေါင်းအောင်အုံရတယ်လို့ကြားဘူးလို့ပါတဲ့အဲ့တော့ရပါတယ်ဒါလည်းအစားအသောက်နဲ့ပတ်သက်လို့ကတော့ဟိုခုနပြောတဲ့ဗီတာမင် D ရောနွမ်းတို့လည်းကယ်ဆီယမ်တွေပေါ့ကယ်ဆီယမ်ဆေးပြားတွေလည်းပေါ်နေရပဲလေတောက်လို့ရတယ်စားပေါင်းအောင်လို့ပါဆိုခုနခေါင်းလေးပြပါတယ်အဲ့လိုပဲဒါကိုနီကိုဟန်ပေါ့ဒါတိုင်းရင်းဆေးမှလည်းအသုံးပြရတယ်ကျွန်တော်ကတော့ဒီတိုင်းရင်းဆေးကိုတိတ်နားမလဲတဲ့အတွက်ဒီအနောက်တိုင်းဆေးပြည်ညာနဲ့ပြောရတာပေါ့နော်ဒါစားပေါင်းအောင်လည်းအုံလို့ရပါတယ်ကိုဘာခေါ်လဲကိုတက်တာတက်တာသလိုဘယ်ဟာဖြစ်ဖြစ်သုံးလို့ရတယ်ဆိုဖြေချလို့ပါတယ်အယိုးကြီးပေါင်းနဲ့ပတ်သက်ပြီးတော့တဲ့ဘလို့အခြေအနေမျိုးမှာခါရုပ်ကိုအစားထုတ်ကုသပါတယ်ရှင်တဲ့အဲ့ဒါကတော့ဒီအိယာထဲမှာခုနပြောလို့ပေါ့လေဒီခါကိုမလုံနိုင်လောက်အောင်ဒီအိယာထဲမှာလဲနေရလောက်အောင်သို့မဟုတ်အောက်ပိုင်းနေပြော့ခွေသွားရလောက်အောင်အောက်ပိုင်းဒီခါရုပ်တဝိုက်ဖိမိပြီးတော့ဖိမိပြီးတော့ဒီအောက်ပိုင်းတည်လို့ပေါ့လေအဲ့လောက်ဖြစ်လာလို့ရှင်တော့ဒါကတော့ခါရုပ်ဒီဖိမိတဲ့အပိုင်းကိုဖယ်ရတဲ့သဘောအနေနဲ့ခါရုပ်အစားထုတ်တဲ့သဘောပါပဲဟိုပုံမှန်သွားလာနေတဲ့အခြေအနေမျိုးမှာတော့အဲ့လောက်မလိုပါဘူးအဲ့ရတဲ့ခုနပြောလေအဲ့ရတဲ့လင်းနေရလောက်အောင်အောက်ပိုင်းနေပြော့ခွေသွားလောက်အောင်စီးတွေဝန်းနေမထိနိုင်လောက်အောင်ကိုယ့်ရဲ့နေလူကလုပ်ငန်းတွေကိုအိမ်မှာနေတဲ့အချိန်မှာနေလူကလုပ်ငန်းတွေကိုမလုပ်နိုင်လောက်အောင်ဖြစ်တယ်ဆိုရင်တော့ဒါကုဖို့လိုပါမယ်ဒါကြတော့လေအယိုးဆရာဝန်ကြီးတွေကတို့ဘက်သူဆုံးဖြတ်ပေးပါလိမ့်မယ်ခြေပနောက်မရက်နိုင်မသွားနိုင်လောက်အောင်နာပါတယ်တဲ့အတက်ထွက်တာလားတဲ့ကြီးပေါင်းလားမသိပါတဲ့ဘလို့နေထိုင်ရမယ်ဘာစားရမယ်ဆိုတာသိကျင်ပါတယ်အသက်58နှစ်ပါတဲ့တကယ်တော့ဒါကကြီးပေါင်းနဲ့တော့မဆိုင်ဘူးပေါ့နော်ဒါကခြေပနောက်မှာဒီစပါဆိုတဲ့ဒီကယ်ကေနီယန်ဆိုတဲ့ခြေပနောက်ရိုးရှိတယ်နောက်ဖနောက်မှာအဲ့ဖနောက်ရင်တော့မှာဒီစပါဆိုတဲ့ဒီအချွန်တက်လေးထွက်တာပေါ့နော်ဒါဓမ္မရကြီးတော့တွေ့ရပါတယ်ဒါပေမဲ့ဒါလည်းသူ့ကြောင့်နားတယ်ဆိုတာလည်းရှိတော့ရှိပါတယ်ဒါပေမဲ့သူ့ကိုဖြတ်လိုက်လို့ပျောက်တယ်ဆိုတာလည်းမရှိတဲ့အတွက်တကယ်တော့ဒီဟာတွေကဟိုစားချက်ထုတ်လို့ပါလို့လုံရင်းနဲ့ပိုတက်တာစီပါတယ်ဒါကြီးကိုဖြတ်ပြီးတော့ကုလေပျောက်တယ်လို့သူတို့သိမပြောနိုင်ပါဘူးအဲ့တော့စားချက်ထုတ်ကတော့အဲ့ဒီဟာအတွက်တကအဲ့ဒီဒီဖနောက်မှာရှိတဲ့ရိုးတက်လေးထွက်တာကိုတော့ပိုကောင်းစေပါတယ်ကြီးပေါင်းလို့တော့သူကပြောလို့မရပါဘူးသူကရိုးကျိုးတာမဟုတ်ဘူးလေသူဟိုစပါဆိုတဲ့အချွန်လေးဖနောက်မှာအချွန်လေးထွက်လာတာပေါ့နော်အဲဒီစားချက်ထုတ်ကတော့ပိုတက်တာစီတယ်ပမာဏကြီးအနေနဲ့အင်းလေးကတော့ဒီနိုင်နာတဲ့ဟာလေးပဲဆေးလေးပဲတောက်လို့ရမယ်သူချွန်တက်တာလေးကိုတော့ဖယ်လို့မရဘူးပေါ့နော်ဖယ်လဲသူကဒါပျောက်သွားလို့မရှိဘူးဒါပေမဲ့တစ်လုံးနာလို့တော့သူကမရှိဘူးဒုက္ခမပေးဘူးတွိုင်းလာရင်လည်းသူကပြန်ပြီးကောက်သွားတာများပါတယ်နောက်တစ်ခုကတူတူပါပဲဖနောက်နာတာအကြက်ခဲပျောက်ဆေးတောက်ပါတယ်တဲ့ဘယ်လိုပျောက်ကင်းအောင်ကူးရပါမလဲရှင်တဲ့အဲ့ဒါလဲခုနဓမ္မရရှင်ဖနောက်တိတိလေးအတက်ကလေးတွေ့မှာပဲဒါစားချက်ထုတ်လေးသုံးဖို့လဲပမာလို့တစ်ခုလိမ့်လာပြီတော့ဥဆိုင်တို့ great wall ထွန်းရှည်ွားတို့ဘာကြံပေါ့လေလင်းလို့ရပါတယ်လေ့ကျင့်ကနေတော့အဲ့ဒါလေ့ကျင့်ကတော့မရှိဘူးအဲ့ဒါကတော့အဲကြက်ထုတ်ထိုးတဲ့သဘောပဲရပါလိမ့်မယ်ခါနာနေသူများဝါကလက်တိုင်နဲ့ထိုင်လျင်အဆင်ပြေနိုင်မှမလားရှင်တဲ့တကယ်တော့ခါနာတဲ့လူကကလက်တိုင်လုံးမထိုင်ရပါဘူးကလက်တိုင်ကရိုးခါကိုမမတ်ထိုင်တဲ့ကလက်တိုင်အဲ့တော့ခုနဆရာတို့ပုံစံပြရလေကပတ်လေးပြရလေကပတ်ရအဓိပ္ပာယ်ကခါကိုမမတ်ထားဖို့အတွက်ကြည့်ရတာပါဒီကပတ်ကြီးကဒီခါနာကိုကုပေးတာမဟုတ်ဘူးသူ့ကိုချေကိုငိုက်မသွားအောင်နောက်ကိုလမ်းမသွားအောင်ထောက်ပေးတဲ့ထောက်တိုင်သဘောပါပဲ
အဲ့တော့ကျွန်တော်ဒီခါနိုင်လို့ကဘရောမကလထိုင်ဟိုဒီခါကိုကိုယ်တဲ့ကလထိုင်တော့ကလထိုင်ပို့တာနော်ဒီဒရင်ဘတ်တို့ဝါကလထိုင်တို့ထိုင်လို့မရပါဘူးနောက်ကျွန်တော်ပလတ်စတစ်ကလထိုင်တွေဓာတ်လုံးတွေကမမတ်ထိုင်လို့ရတယ်ဟိုတချို့ရှိရလေကိုယ်ကိုယ်လေးမိပြီးထိုင်နေရလေအဲ့လိုထိုင်လို့မရပါဘူးအဓိကတော့ခါကိုမမတ်ထားစေခြင်းနဲ့အဓိပ္ပာယ်ပါပဲ မနေ့အစောကြောထဲမှာအရန်နာတာမနေ့ခွန်နိုင်မှမနေ့နှစ်နာရီမှ၆နာရီလောက်ထိပါတဲ့နေခင်ဘာမှမဖြစ်ပါတဲ့ဂုတ်လေပင်ကြီးပေါင်းကြောင့်နာတာဖြစ်နိုင်ပါသလားရှင်တဲ့အဲ့ဒါကတော့ဟိုအတိအကျပြောလို့တော့မရဘူးပေါ့နော်ဟိုအရွယ်ပေါ်လဲမူတီမဲ့ဟိုကိုယ့်ရဲ့လုပ်ငန်းပေါ်လဲမူလုပ်ငန်းကနင်းကအထက်ရောက်တွေများရင်ဗတ်တက်စင်းတွေလိုရတာများရင်တော့မပြောနိုင်ဘူးပေါ့နော်အဲ့ဒါကတော့အတိအ
ပေါ်ရမမပေါ်အိပ်ပါဆိုတဲ့သဘောတော့ရှိတာပေါ့အဲနောက်တစ်ခုကတော့ဒီကားပေါ်ဒီပါခေါ်လဲတိတ်ကိုနားလို့ရှိရင်တော့ဟာနေခင်းမှာသွားတော့နေခင်းမှာဘာမှမဖြစ်ဘူးဆိုတော့ဆရာတို့အနေနဲ့တော့ပြောပါတော့ဆိုးဆိုးဝါးဖြစ်မှာမဖြစ်ပါဘူးကြီးပေါင်းကြောင်လဲတိတ်မဖြစ်ပါဘူးအရွယ်ပေါ်မူတီမဲလုပ်ငန်းပေါ်မူတီမဲဟိုစေဝါလေးပဲတောက်ရှင်သုံးဖို့လဲတစ်ခုလေးလင်းလိုက်ပြောင်းမယ်လ
เออดูยอยางบูเร่เลยสิกาเซมันนาเร่อะไรด้วยเลี้ยงงานเสียงพี่อพยพไปสิลูกบาร์เร่ดูพยองสีเย่ยอมาตัดตาไหนมาตลาดเร่เออดีพยองสีอารูโอเลี้ยงสิเลนเนี่ยจินเซลีกัดดารูอะไรน่าเจ้าสีอารูโอเออะไรอารูพยายามที่จะตัดตาไหนมาเร่ดารอแต่งสีมาเลยสีเดี๋ยวเราฟิสิตรับสมาร์ทตัวลูกเชียงตัวพยองอุบิดาเร่นี่สีบาร์เร่ตัดตาสีบาร์เร่ดีแต่ไม่ตีนานเลยเชียงมารอแต่เสียงอารู เนี่ยมาเก้ามาเลยแต่สิ่งนี้มีอะไรเนาะดีดูหน้าดูกับบลูมาไม่ติดดอกบุ๋นพี่นายบอกอาจารย์ว่าจะรู้ว่ามาบาร์เรอีนี่มาที่แต่สิ่งเหล่านี้มีอะไรตัวลูกเชียงมันเนี่ยคืออะไรอากุศลอะไรหรอกอากุศลกิจสาวุสากุศลบีบีสมันยากจะมาถ้าขับยันเต็มตัวเอลูเบลูกใครมาเลยพี่อาจารย์เนาะมาจะรู้ว่าบ้านนี้เป็นออฟชิลูมาบาร์เลยโอ้ยเอามาถ้าคุณพี่อาจารย์ถ้าบอกตัวลูกก็ได้บ้านยาบอกเนาะอาจารย์ว่าแต่สิ่งนี้แต่สิ่งนี้ชาวนาเก้
င်တော့အိမ်သားတက်လို့ရှင်တော့ဘူတိုင်းအကောင်းဆုံးပဲအဲ့တော့ဘူတိုင်းမထားနိုင်တဲ့အတွက်ဒီဘူတိုင်းအစားဒီခောက်ဘူတိုင်းလေးလာလေအဲ့တော့အဲ့ဒါလေးတွေနဲ့ဒီတကြီးရွယ်ဟိုတွေကိုတော့အိမ်သားတက်တာကပို့ပြီးတော့ကောင်းစေတယ်အဲ့ဒါဆိုဒူးနာတက်တာစီတယ်ကျွန်တော်တို့ဗမာတို့ထိုင်ရမယ်ဆိုလို့ရှင်တော့ဒီတကြီးရွယ်ဟိုအတွက်ဒူးနာပို့ဆိုးစေပါတယ်အဲ့ဒါကြောင့်မလို့တကြီးရွယ်ဟိုတွေအတကြီးရဲ့လူတွေဒူးနာသမားတွေဝိတ်များတဲ့ဟာဘာခေါ်လဲပုံကိုယ်တွေအတွက်ဆိုလို့ရှင်တော့ဒီခောက်ဘူတိုင်းလေးတွေကိုသုံးနိုင်ရင်တော့ပို့ကောင်းပါတယ်ခုန၄၅ကတော့တခါတည်းပြောသွားပါမယ်ဒါခြုံကုန်ပြီးပြောထားပါတယ်၄၅ကပြန်လဲလုတ်ပြပေးစီလိုပါတယ်တဲ့ဒီတစ်ခုကတော့ဒူး၄၅ကိုအသေးစိတ်ပြန်ရှင်းပြပေးစီလိုပါတယ်တဲ့အဲ့တော့ခုနခါကတော့လွယ်သွားပြီပေါ့နော်ခါကတော့ဒီပလက်အိတ်ဓာတ်နေပြီးတော့ပလက်အိတ်ဓာတ်နေပြီးတော့ခါဖင်ကိုကြွတာကြွတဲ့နီးပေါ့နော်ပလက်အိတ်လဲပလက်ပြီးတော့ဖင်ကိုကြွကြွပြီးတော့အခါ20ပေါ့နော်အဲ့ဒါခါရုံးမကိုတတ်တာစီတဲ့နီးပေါ့မနေ့20နေ့20ည20အဲ့ဒါဆိုချင်သက်သားပဲ။ဒါခုနပြောပြီးတော့လေ့ကျင့်ခန်းလေးဘလောက်လုပ်နေနေလား။ကိုကထိုင်လိုက်ထားလိုက်၊ကုန်းလိုက်၊ကွဲလိုက်၊အသက်ဆင်းလေးလုံးလိုက်၊လေ့ကျင့်နေမလိုက်ဆိုတော့ဒါဘယ်လိုမှမသက်သာနိုင်ပါဘူး။ဒါကခါလေ့ကျင့်ခန်းကဟိုမှာဘာလို့လဲ။ physiotherapist မှာတော့ပြီးတော့ခုနပြောတဲ့ဟိုပါတော့ဟိုကျေစလေးတို့တာတို့၊ခရောင်းအုပ်တာတို့ဟိုစက်တို့ထိုးပါတော့ဒါတွေကနီးရအများကြီးပေါ့။ဒါအိမ်မှာလုပ်တဲ့နီးရတော့လေ့ကျင့်ခန်းလေးလုပ်လိုက်ပါ။ဒါကခါနဲ့ပတ်သက်လို့ပေါ့နော်။ဒီဂုံးနဲ့ပတ်သက်လို့ခုနဆရာပြပြီးပြီ။ဒီဂုတ်ကို level ဒီကောင်းပါဦးလက်နှစ်ဖက်ရှည်ပြီးတော့ဖိလိုက်မယ်ဖိပြီးတော့နောက်ကိုတွန်းပါပဲတူကတော့ထိုင်ခိုင်းတာပေါ့နော်ဒီမှာကြိုးနေမှာထိုင်ပြီးတော့နောက်ကိုကျောင်းဖိလိုက်ပါဖိပြီးတော့အဲ့ဒီထိုင်ပြီးတော့ထိုင်ပြီးလောက်ရမှာပေါ့နော်ဖိလိုက်ပါဖိပြီးလို့ရှိရင်တူကခါကိုမမတ်ထားပါဘူးခါကိုမမတ်ထားပါနောက်ကိုလက်ကိုတော့ဆဲပါဒီမင်းနောက်ကိုဟိုတွန်းတာပေါ့နော်ဒီမင်းဟိုဒီအဲ့ဒါခါ20ပေါ့နော်ပြီးမလားပြီးရင်ညောင်းရင်တော့ခဏဆက်လိုက်ပေါ့ဒီကျေတခါလာလာပြီးနှစ်ခုအဲ့ဒါရှိကိုတွန်းပါပေါ့ဒီဒီတော့ဒီတက်လို့ခါနေစေပေါ့ဘောမီရလို့ဒီပြည်ရရတယ်ပေါ့အဲ့တော့မနေ့ကတည်းကနေ့လုံးကြီးညောင်းအဲ့လိုဆိုရှင်ဒီမှာရှိတဲ့သက်သားတွေကိုအကုန်ပေါင်းပြီးတော့အဲ့ဒါကအကုန်တက်ပေါ့ဒီလက်ပတ်သက်လို့ကတော့ခုနကတွန်းလို့ပဲဒီပထမကတော့ဘယ်ရောက်လဲဘယ်လာတော့ဒီလက်ကတော့ကက်လိုက်ပေါ့ဟိုတက်ပြီးတော့ဒီလက်ကတော့သူ့ကိုကျွန်တော်ကဘေးကိုကားတယ်ဒါဘေးမှာရှိတဲ့သက်သားတွေကိုကောင်းအောင်ဘေးမှာရှိတဲ့သက်သားတွေကောင်းအောင်လဲပြည့်ပ
င်းထဲမှာရှိတဲ့ကသားလေးကြောင့်ဟုတ်တယ်ဒီမှာရှိတဲ့ကသားလေးကြောင့်အဲ့ဒီနီးတယ်အဲ့တော့ဒီနှစ်ဘက်ကိုပြီးတာပဲပြီးတော့ဘေးကိုကတ်လို့ဘေးကတော့ဘေးကိုကံမတော့အောင်ကွာလက်နဲ့ပြီးတာအဲ့လိုပေါ့အဲ့လိုဒီနေ့ဟုတ်ဒီနာအဲ့ဆိုခါနဲ့ဆဲပေါ့ပြီးလာပြီးညာတော့မှတ်တယ်ပြီးတော့ဒီကြည့်လို့ပဲကိုကတာတယ်တော်တော်ပေါ်ရပြန်ရတာဒီနေ့ဟောဒီနာသတိခါ20ပေါ့အဲ့ဒါကိုလေမနေ့20နေ့20ည20ဒါမက်တော်ရီမက်တော်ရီပေါ့ဘာလို့တော့ဟိုကတော့ဒီခြေောက်ကိုဒူးဆိုတော့ခြေောက်ကိုတော့ပမာဏသိနိုင်လို့ကတော့ဒူးလေးပဲသွားအောင်ခါ20တော့ဒီကနေ့ဒီကနေ့ပဲပေါ့ဒီကနေ့မနေ့20နေ့20ကျတော့ဒီကနေ့ရှိလာပြီသူတို့ရှင်တော့ပေါ့ဒူးပေါ့ဟိုကသိပြီဝိတ်ကူဒီပေါ်မှာလည်းဆက်ပြီးတော့လည်းညနေဟာပေါ့ကျောင်းစားပြီးတော့မခိုင်းလို့မခိုင်းဒီစကားတွေကတော့ဒီဘက်ကလည်းခါ20မှာပေါ့ဒီဘက်ကလည်းခါ20မှာအဲ့ဒါဆိုရှင်ဘာလို့ဒီနေ့ပတ်သက်ဒီစင်ကိုရအောင်လုပ်တာအဲ့တော့ဒါဒီစင်နဲ့ပတ်သက်လို့စနရီရတော့ဒီဒူးကိုဘာပေါ့လဲချွေတာမှာပဲဒီကတော့ဒူးနဲ့ပတ်သက်လို့အထိုင်ကဟိုရှောင်းနေတဲ့များရှောင်းတာပေါ့အဲ့တော့ကျွန်တော်ကစေကနေမှာဘာမှအားတယ်အကြည့်ရုံလေးဝါတဲ့လူချင်းပြေချောင်းတိုင်းနဲ့ဝိစီနဲ့မဆိုင်နဲ့ခင်းနိုင်အောင်လုပ်မှာအဲ့ဒီထိုင်နေလို့ဘာမှမလုပ်ဘူးအဲ့တော့နှစ်ခုပဲလုပ်ပါထိုင်နေလို့မဖြစ်မနေဘူးအင်းသာတက်တာရဲ့ဘုရားရှိခိုးတာဒီနှစ်ခုကလွယ်လို့အထိုင်မှလည်းတော့ပါတော့ကြောက်ကြောက်စရာတင်ပြရတယ်ဘုရားရှိခိုးရင်လည်းအရာတွေမှရှိဖို့ပါထိုင်နေဟာအင်းသာတက်မှာတော့ဘူတိုင်းခု0ရှိပါတယ်3 3 3တော့ပြရတော့နော်အဲ့ဒီဒီတော့ကျွန်တော်ကျေတော့တော့လက်တိုင်းလက်တိုင်းကိုပဲဖောက်ပြရတော့ခြေတော့ရှိဘူးခုတော့ရှိလိုက်တော့အဲ့ဘူတိုင်းလေးလို့ပြောအင်းနာတက်တာကိုကောင်းပါတယ်သူတို့မတော့နိုင်ရင်တော့ကောင်းဆုံးပါနော်အဲ့ဒါဆိုရင်ဒီဒီမှာလည်းတက်တာသာပါနေတယ်ဟုတ်လားဒါလည်းပြောပြီးပုံလည်းပြောပြီးဆိုပြီးဒီစင်ကနေရဒါအိမ်မှာလုပ်နေတဲ့ဒီစင်ကတော့ကျွန်တော်ကတော့ဒီဆိုတရပစ်စီကိုတော့လည်းဟိုညီမအနစ်ချီတော့ဘာလို့ဒီမိုးလို့မဟုတ်ပါဘူးအများကြီးပါဘူးဒါဒီစားလည်းပါလေကြည်လို့ပြင်းလို့ပါတော့ဒီနေ့အများကြီးပြင်တာပါလေအဲ့ဒါလည်းဟုတ်ပြီလားနော်